စကြီးရကန်ထူဖို့အသင့်ပဲလားကိုကကူလာနဲ့ MPD တို့ရဲ့ Refresh Top Up Promotion ပြန်လာပါပြီ။တသိန်းပေါင်း3000နဲ့ညီများတဲ့ငွေဖြည့်စုမဲရီကိုကန်ထူနိုင်ဖို့အဝိုင်းအောင်အဖုံးအောက်ကကုန်နံပါတ်ကို MPD နံပါတ် 2626C SMS ပို့လိုက်ပါ။အခုပဲပြည့်ဝလိုက်နော်။ तू ကတော့အလုံးမှာကောင်းတာဆိုတော့နှစ်ခုလုံးကသူဒွန်တွဲနေတာ။အဲ့ဥမာစိတ်ကောင်းရင်လည်း तू စိတ်ကောင်းတဲ့လက်ရောက် तू လုပ်တယ်။စိတ်မကောင်းတဲ့နေ့ဆိုလို့ရှိရင်တော့အလုံးမှာ तू ကောင်းဆုံးလုပ်တယ်ပေါ့နော်။အင်းရောက်မှသာ तू တောင်းညံ့ရင်တောင်းညံ့တာအဲ့လိုမျိုးလေးတော့သူရှိ။အခုနောက်ပိုင်းတော့မဖြစ်တော့ဘူး။တောင်းညံ့ကြည့်တောင်းနေငယ် तू က20ညမဆက်ခွန်ဆို။ငွေရောတော့တကြက်ကြက်ပဲတွေ့လိုက်တာနဲ့အဲ့ तू လက်ညိုးနဲ့လာထိုးတာနဲ့တော့အဲ့ဒါ all in move ပဲ။အဲ့လိုမျိုးအထီးမကန်ရှေပကန်နေနေရောက်လုံးကချစ်တယ်အခုနောက်ပိုင်းပို့ပြီးတော့တန်ရစင်ပို့ပြီးဖြစ်လာတယ်။အဲ့တော့ तू ကြောင့်လို့ပြောလို့ရတာဘောလို့ဆိုပထမဆုံးက तू ရဲ့ကိုခန့်ရဲ့အရင်ဆုံးစာရိုက်တာပေါ့။ပြီးတာ तू ကအမအကြီးပြီးတာပေါ့ညမတို့ဟုတ်။အညီမအပေါ်မှာ तू ကောင်းပါတယ်ညီမအပေါ်မှာ तू အကုန်လုံးကောင်းတယ်ညီမလိုအပ်တာမှန်သမျှ तू ကိုပြောတဲ့အခါမျိုးလည်းရှိ तू မပြောတဲ့အခါမျိုးလည်းရှိတယ်အဲခါကြလို့ရှိရင် तू ကနင်တာလိုအပ်နေရာရော့ဒါဆိုလို့ရှိရင် तू ကြည်ရတယ်အဲ့လိုမျိုးပေါ့ညီမ तू ဆို तू လည်းညီမတို့အရွယ်ကိုဖြတ်တန်းလာရတဲ့အခါကျတော့ကြည်ရမှာဘာလိုလဲဘာလိုလဲဆိုတော့ तू သိရဆိုတော့အဲပြောပဲနဲ့လည်း तू ဝယ်ပေးရမျိုးရှိရပေါ့နော်ညီမတို့ကတော့ဟို तू ကဘာမှပြောစရာမလိုတဲ့အမတရားပေါ့ညီမကသူ့စိတ်တက်နဲ့မတူညီမကတော့ तू ပြောမလဲ तू အရန်စိတ်တက်မာတယ်ပေါ့နော်ဟိုခိုင်နေ तू စိတ်တက်ညီမအဲ့လိုမျိုးမဟုတ်စိတ်တက်အရန်ပျော့တယ်အဲ့လိုဆိုတခုခုဆိုလို့ရှိရင်အရန်ဝမ်းနေတတ်တယ်အဲ့လိုမျိုး तू ကတော့အဲ့လိုမျိုးမရှိဘူးထိန်းထားနိုင်တယ် तू ရဲ့ခံစားချက်ကို तू ကအဲ့လိုမျိုးပေါ့ဟုတ်အရန်တခုခုဆို तू တခုခု focus လုပ်ပြီး तू လောက်တာအဲ့တော့အရန် तू ချီကျူးတယ်ငငယ်လေးတွေက तू ဟိုးငငယ်လေးတွေကအလားပါလေအရန်ကြိုက်တာငငယ်လေးတွေကသူနှာခမ်းနေဆိုပြီးအိတ်တယ်အုံးစီရွှဲပြီးခေါင်းဖီးပြီးတော့အိတ်မနေ့ကျရင်အတိုင်းလေးပဲတငငယ်လေးတွေကအဲ့လိုအလှပအရန်ကြိုက်တာညီမငငယ်လေးတွေအဲ့လေစိတ်မဝင်စားဘူးငငယ်လေးတွေတကယ်ယောက်ျားလေးအဲ့လိုမျိုးအဲ့လိုမျိုးပြောလို့ရတယ် तू အလှပအရန်ကြိုက်တဲ့ခါကျတော့လေ तू ငါမင်းသမီးလောက်ရင်ကောင်းမလားဆိုအဲ့လိုမျိုးတွေးလို့တော့ तू ဖြစ်ရင်လည်းဖြစ်မှာပေါ့နော်ငငယ်တော့ကတော့ညီမတို့ကတော့ခါမအိမ်မကိုမမှတ်ဘူးလား तू ကတော့မပြောတတ်ဘူးပေါ့နော် तू ရဲ့ကြာကတော့ဟုတ်အ तू လောက်ချင်မှဖြစ်တာ तू က तू အမြဲတမ်းစိတ်တက်ဟိုမာတယ်ဆိုတော့အကြောတင်းတာအရင်အကြောတင်းတယ် तू ကဘာမှပြောလို့မရအောင်ပြောအမေအောင်ပြောမရတဲ့ခါကကြာလို့ရှိအဲ့လိုမျိုးလေးရှိတူမှန်နေထင် तू လောက်တယ် तू လောက်နေတာက तू အတွက်ကောင်းတယ်ဆိုရင် तू လောက်တယ် तू ပြောခဲ့ဒီလောက်ကို तू မိသားစုကြောင့်လောက်တယ်ဆိုမဲ့ तू ဒီလောက်ကိုချစ်လို့ဒါလေဒါ तू အောင်မြင်တယ်လို့ပြောလို့ရတာပေါ့အခုသတင်းလေးလည်းနဲ့ထွက်နေတဲ့ခါကျတော့အလုံးလဲစိတ်ဆိုးတာလည်းဖြစ်ရင်ဖြစ်မယ်အဲတခုခုပေါ့နော်ဖြစ်ရင်လည်းဖြစ်နေကြမယ်ပေါ့အဲဒါမဲ့ဒါရီကကြာခင်ပြီးတော့မှာပါလို့အားလုံးပဲစိတ်ရှိလက်ရှိနဲ့တိခတ်ပြီးတော့ပြီးတော့မှအချိန်လေးကိုစောင့်ပေးပြီးတော့တဲရုပ်ချစ်ပေးကြပါလို့ဟုတ်